ဘုရားသခင်ရဲ့ကျေးဇူးတော်ချီးမွမ်းပါတယ်ဘုရားသခင်ကျွန်တော်တို့ကိုအခွင့်အရေးပေးတဲ့အတွက်ကြောင့်ဝတ်ပြုကူးကွယ်ဖို့ရန်ဘုရားသခင်ကျွန်တော်တို့ကိုယဉ်ဆင်တဲ့အတွက်ကျေးဇူးတော်ချီးမွမ်းသလိုမိသားစုများနဲ့အတူဝတ်ပြုရတဲ့အတွက်လည်းချီးမွမ်းစရာဖြစ်ပါတယ်ခရစ်မတ်ကာလတဲကိုကျွန်တော်တို့တဖြည်းဖြည်းနီးကပ်လာပြီဖြစ်တဲ့အတွက်ကြောင့်ခရစ်မတ်နဲ့ဆိုင်တဲ့အကြောင်းအရ
ပြီးတော့ညီရတယ်တွေ့ရတယ်နားထောင်ရတာဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်မှာတော့ကရစ်မတ်ဆက်ဆိုင်တဲ့အကြောင်းအရာကိုမစဉ်းစားခင်မှာကျွန်တော်တို့ဘဝအတွက်အရေးကြီးတဲ့ဒုတိယအကြိမ်မွေးခြင်းနဲ့ဆက်ဆိုင်တဲ့လေးနဲ့တဲ့အဓိပ္ပာယ်ကိုကျွန်တော်တို့တီးဖို့လိုတယ်အတွက်ကြောင့်ဒါလေးကိုဒီညဝင်မြပေးခြင်းပါတယ်အဲ့တော့ခေါင်းစဉ်လေးကတော့ deeply meaning of born again deeply meaning of born again dutiya che mwe chin ne sat sain ne le ne de adibe ko chuno lu ti bo lu ba de a lo prathama u so chuno shin pya lu da ga tan shin daw win yin daw ye pho pya mu phit ba de တရှိနောဝိညာဉ်ရဲ့ပေါ်ပြမှုကကျွန်တော်တို့ပြောင်းလဲခါစားမှာတုန်းကလေကျွန်တော်တို့ရဲ့အသက်တာကိုသူကနော်ဖွင့်ပြပြီးပါတယ်နော်ကျွန်တော်တို့အတွင်းထဲကအတွင်းလူလို့ခေါ်တဲ့နော်အတွင်းထဲကဝိညာဉ်မျက်စိပေါ့အခုကျွန်တော်တို့ဟောပြောနေတဲ့အတုံးထုံးရဆိုရင် အတွင်းထဲမှာဝိညာဉ်ရေးရရင့်ကျက်လာသည်နှင့်အမျှနော်အမြင်အာယုံကလည်းပူရိပူရိပူရိနော်ကြည်လင်လာတယ်ဆိုတဲ့အချက်ဖြစ်ပါတယ်အဲ့တော့ဒီနေ့ဥက္ကပတ်တော်ကိုတည်တည်ချာချာနည်းနည်းရှိုင်းရှိုင်းနားလည်ခြင်းကလည်းအမှန်စင်စစ်မှာအတွင်းထဲကအတွင်းလူလို့ခေါ်တဲ့နော် ခေါ်ပြမှုကလည်ပူရိပူရိပူရိလေးနဲ့ပြီးတော့နဲ့ဆိုင်လာတာဖြစ်ပါတယ်ဒါဟာဝိညာဉ်တော်ရဲ့လမ်းကြောင်းအမှန်ဖြစ်ပါတယ်ဒါကြောင့်အရင်တုန်းကပြောတဲ့ဟာအမှားအခုပြောတာမှအမှန်ဆိုတာမျိုးကတန်ရှင်တော်ဝိညာဉ်တော်ရဲ့ เนาะကျွန်တော်တို့ရဲ့မြင်ကွင်းတွေကပိုးပို့ပြီးတော့ရှင်းလာတာရှင်းလာတာရှင်းလာတာဖြစ်တယ်ဒါကြောင့်เนาะအရင်ပြောခဲ့တဲ့အရာတွေထက်နောက်ပြောတဲ့အရာကပိုပြီးတော့လေးနဲ့လာတယ်နောက်ပြောတဲ့အရာတွေထက်နောက်ထပ်ပြောတဲ့အရာတွေကပိုပြီးတော့ရှင်းလင်းပြီးတော့ပိုပြီးတော့လေးနဲ့လာတာကအဲ့ဒါကဝိညာဉ်ရေးရလမ်းကြောင်းရဲ့เนาะစီးဆင်းတဲ့အရာဖြစ်တယ်ဆိုတာကိုပထမအဆုံးကျွန်တော်တို့ အတိပို့လိုပါတယ်ဒီနေ့ဒုတိယအကြိမ်မွေးခြင်းနဲ့ဆက်လင်းပြီးတော့ဟိုးလွန်ခဲ့တဲ့နော်အနှစ်40ကျော်ကနေစပြီးတော့ပြောခဲ့တာပဲအဲ့ဒီလိုပြောခဲ့တုန်းကလည်းယေရှုကိုရရင်အသက်တာပြောင်းလဲတယ်လို့နော်ပြောခဲ့ပါတယ်အဲ့ဒါနဲ့နည်းနည်းလေးကြာလာတဲ့အခါမှာနော်လူရဲ့ပြောင်းလဲမှုကစိတ်နှလုံးထဲမှာ 100%အပြည့်ပေါ့ရာဂိုင်းတို့အပြည့်ပြောင်းလဲပြီးတော့အပြင်ကိုကူးဆက်တယ်လို့ပို့ပြီးတော့မြင်လာတယ်ဒါဒုတိယအကြိမ်မွေးတဲ့အသက်တာအဲ့တော့အပြင်ကိုကူးဆက်တဲ့ခါမှာနော်အပြင်ကနေပြီးတော့ကျွန်တော်တို့ပြောင်းလဲခြင်းရဲ့တက်တီကိုမြင်ရတယ်ဆိုတဲ့အဲ့ဒီအချက်ကလေးတွေကိုကျွန်တော်တို့နားလည်လာတယ်အဲ့ဒီအမှတစ်ဆင့်ပို၍နော်တိုးလာတဲ့ခါမှာနော် ကျွန်တော်တို့အတွင်းထဲကပြောင်းလဲခြင်းကအပြင်မှာအသီးဖြစ်နော်အသက်တာထဲမှာမြင်ရတယ်အဲ့ဒီအသီးဆိုတာဂလာတိ9:22မဟုတ်ဘူးခရစ်တော်ကိုရတဲ့အတွက်ကြောင့်အဲ့ဒီရခြင်းနဲ့သက်ဆိုင်တဲ့နော်တမလွန်မှာအပေကလွတ်ခြင်းနော်အပြစ်ကနေပြီးတော့နော်လွတ်မြောက်ရတဲ့အတွက်ကြောင့်အပြစ်ကိုယုံရှာခြင်းအမောင်ထဲမှာမနေဘဲအလင်းထဲမှာ
no, a tetchin jay, sad, sadibo. Eddie a tidiha, no, a teta de ma chilla de sure. Eddie a checkule, chinoruga, no, ubido. Dudia jin, wijin, a sassan bido, ni lade. Ero piojinaga, the same be the same, no, a twinaga, winyia, no, yinche la di ne a mia. Chenuru, nokuba doboma, nine, a yagale. No, the PB, the PB, the PB, no, nene shai shai, no, nila piro, chenuru, dutia jing, wijingu, popia lada, tibari. Najo, chenuru, a coup, dutia jing, wijing changu, yore kamale, di the boba, shiga, yokede, yari, ne, sanchin, bora, mohobu, shiga, yokede, yari, ne, a do, sell a piro, no, nene shai shai. Tuya a day begu, poo, biro, nale, biro, Chanurugu, payaga, belu, lope, de, srago, bibu, chibale. Aro, kuchano, Dudiaji, mujine, sine, jambai gu, chanuru, yome sui, nikonga, sakuniku, we, pioya, machete, lumidiga, tritonai, shile, a dip, you know, the wapchete, houndo, yadu, di, pionle, vi, katendo, yadu, di, a dipija, Tudu Chito, Piad King at the good on a chitte, Sudo, Nikonga, Sakunikuve, Pion Legion Sui, Alum Popia Mapiti. Aro D Nikonga Sakunis Re Jambaiga. Dugo a tese Lilare a Kamaro. Imitan Aosia Gone a check lady, Duyare. Aro Inglilu, Popia Pijamare, no? Kinji Boshima. Blue popia lesson. All things are passed away. Behold, all things are become news. You know, popia, Bamalu Masse, no? Lumidiga Criton, actually, a tip you know the wife. Hound do yadudi, John Levy. Cut dado yadudi, a tip hijab. Hound do yadudi, John Levy. Cut dado yaduha, a tip hijab. Kinjin Voshima, all things are become news. Cutting no yaduwa, a tipit is renyama. Become new lo, don't like that chima. Eddie becomes re, sagaloye, grillo, a debega. Chonorugo, dutiaje, muijine, salin bido, po bido, linesile, a checku, pisile. Ro, becomes re, sagalonga, no. Grillo suye, Gannet Milo, Tugo Atan Pepalo, Gannet Mile. Tabimet tu a debe liga, Aosia gone a debe lidi, Shibare. But what debe ga to become, no? Beginning to be, no? A ti, chilla jen, a sap you, a sap you do, a ti chilla jen, to become. Dumho, beginning to be. A tipila jingo, a sapude elu, popiare. Dame, not the loan who she did. To come into existence. To come into existence. Existence suraga, piti mu. No? Piti muga, satin pobao lade. Piti muga, satin pobao lade. No? General crypto go yona ne singalo a trimet no no got getting by shame pie. Ewongeli the dinsagago yone kama. Yeshu go getting by shibi wonkane kama. No. All things are passed away. How niga no kwe piao tabi. Behold, all things are become news. A titi chilla. Eddie a tipularis where becomes as a galonga, no, a tipichinlu a debe, no, she the loo, no, dutia debega to come into existence. Pitti mugu a sap you like that, pitti. Aro chororo a tedema, pitti mug to ku a sap you dwabi. Hobina, aro, ba pitti mules rau, chororoga. Janku Jankaya Tibu Lubare. Tiko Sangha
ဒီစနေကူမှာညီကြီးတဒံတဲမှာကောင်းခင်တဒံပေါ်လာတယ်။ဟောနော်တိကောစငါ49မှာအဲ့တော့ဖြစ်တည်မှုကိုအစပြုတယ်ဆိုတော့ဘာဖြစ်တည်တာလဲဆိုရင်ညီကြီးခန္ဓာတဲမှာကောင်းခင်ခန္ဓာနော်အတ္တလီဘော်ဒီတဲမှာ heavenly body ကအစပြုတ်သွားတာဖြစ်တယ်။ဒီအစပြုတ်ခြင်းဟာ ဘလောက်ထိအရေးကြီးလဲဆိုရင်ဖိလိပ္ပိခန်းကြီး3အငယ်20မှာငါတို့ကျင့်သောအကျင့်ဟူကကောင်းကင်ဘုံနဲ့ဆိုင်တယ်။အဲ့တော့အဲ့ဒီဖြစ်တည်မှုရဲ့ကောင်းကင်ကိုယ်တည်သည်နော်ဒီဖြစ်တည်မှုကဘလောက်ထိအရေးပါသွားလဲဆိုတော့ကောင်းကင်ဇယိုက်တည်ကိုအစပြုတဲ့နော်အသက်တာဖြစ်သွားတယ်။ဒါဆိုရင် born again ဆိုတာကိုကျွန်တော်တို့နော်ဒုတိယအကြိမ်မွေးတယ်ဆိုတာကိုနော်လူမီဒီကခရစ်တော်နဲ့ရှိတယ်အသက်ပြည့်ပြည့်သောတော်ဝါဖြစ်တယ်။ခေါင်းတော်အရာတို့ဒီပြောင်းလဲ၍ခတ်သိမ်းသောအရာအသက်ဖြစ်တယ်။သူတို့ဖြစ်တော်ဘုရားတကူတော်နဲ့ဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဆန်ဒီစကူးမှာတခြင်းဆိုလို့နော်သွားနေကြနေရာယခုမသွားပါလုပ်နေကြအရာယခုမလုပ်ပါနော်တောက်နေကြအရာယခုမတောက်ပါကျွန်ုပ်စိတ်ပြောင်းလဲပြ
no, a check who genuga, hopiare, bajonesro, di a twin a pionle muga, a piema, tati, twala lucide. Eddie a tea chow, dudiga, twibido, a pionle de tata ba lalu, yoja. Dabi me, the geta, no, sagaloni ye, a de begu. Titi chaja, nene shan shan lila de kama. Becomes as a galoo. Become new. A thick chillare. Becomes as a galoo. Grilusui. Gennet my. Eddie Gennet myinga. Chonoruya a twin dema. No. A sap you jin. Chitty mugu. A sap you elu. No. A debe twitty. Eddie chitty mua bale. Gongi goode chitty. Eddie gongi goode chitto ba chili. Gongi zayadi. Ola. Dalia, General Tibidava. Dudole, Eddie Gennet Mines Re. A day bega. Totally linet water. Ero, Valotti of linet lesu ye. Jasa, the old Loma, no? Scola diga. Dizagalum yugu. Choya kunesene maje. Don't have a day. Ero, Eddie don't have a tedega. Jump by don't bite, no, topiam. Any don't bite go, papia de kama, genet mice re, grillu, no, a debe ha, below, linet wadales ragu, general, ye sami ma, jete. Aro, mate kanji di, and in the senate ne, da, gong in the manga, no, marigu, la pure, sakade ma, no, pare, no, jump by pipare, no, mingla shi de, mima pite, no, issue go, no, breathe you are my pit day, but she know when you know, I pay so day. Eddie Mingla Zagago, pure chema, he jump by palara pit day. Rom mate de nesenet me. To Jo Muga, Tara Piadi, proper pin, Tado Mudo, Pia deito, be so me a jounty. Proper dine, pure kede, no, he shyama pure kede. Critone sine prophecy. Era diare. Biadito, piso mi a chandide. Ro da pamalu. Ingle luma. Now, at this word, damn. That might be full faith. Piso yame, pico piame. Was damn no duagire. Eddie was danga. Ken and mine. Sodoga grillu. Gen and mice re, no, sagalom chitte. A day bega, no, crito, loca gu la pido, no, a pukanyaya wama, pwami me sude, di prophecy ga, no, pio pide chingani sa bi, gigu, piso melu, tuba popiare. Ero,
ဒီကာလမှာခရစ်တော်ရဲ့ဖွားမြင်ခြင်းကိုကျွန်တော်တို့ပြန်ပြီးတော့အမှတ်ပြုတဲ့အချိန်မှာဒါဟာဒီပြားတွေဟာပြည့်စုံသွားပြီဖြစ်တယ်။ဒါကြောင့်အဲ့ဒီเนาะအဲ့ဒီဂရိလိုစကလုံးပေါ့။အဲ့ဒီဂရိလိုစကလုံးကเนาะကဲနဲ့မိုင်းဆိုတဲ့စကလုံးကစပြီးရင်အလေအဆုံးထိသူကเนาะဆက်တိုက်သွားတာဖြစ်တယ်။ Continuously, no, set tight to what Tuani de Betty Tuara, let's say, be so jingle, jout de a tease red, no, a debegu, hobiara, chitty. Aro, Biarito, be so me a jound di, that we may the king crypto, Pami netreja, Biarito, be so care. Aro, Hishayama, Pobiagere, Yaga, Nippon, Palau, Shizi Gamu. ပြောပြီးတဲ့အချိန်ကနေစပြီးเนาะအဆုံးတိုင်တဲ့အခါမှာပြီးပြည့်စုံတဲ့အထိကဲနက်မိုင်းဆိုတဲ့စကလုံးကပြောပြီးတဲ့အချိန်ကနေပြီးပြည့်စုံတဲ့အထိတောက်လျှောက်သူကလုတ်ဆောင်သွားတယ်ဆိုတဲ့အဓိပ္ပာယ်ကိုနားလည်စီဖို့ဖြစ်တယ်အဲ့ဒါပထမတစ်ပိုက်ဒုတိယတစ်ပိုက်ကမတ်သဲခန်းကြီး 9 အငယ်နှစ်ညီကြီးမပျက်စီးမီတန်အောင်ပြည့်နှက်ကြီးတန်း၌အငယ်ဆုံးသောစာလုံးဘိန်တုတလုံးမြပြည့်စုံခြင်းတို့မရောက်မီမပျက်စီးရ။ဟော။ကျမ်းစာမှာပါတဲ့နော်စကလုံးတလုံးတိုင်းတလုံးတိုင်းကိုဘုရားသခင်ကပြည့်စုံစေမယ်။တချို့သောစကလုံးတွေကပြည့်စုံခဲ့ပြီ။တချို့သောစကလုံးတွေကပြည့်စုံဖို့ရ တာစုနေတယ်တချို့သောစကလုံးတွေကမပြည့်စုံသေးဘူးဥပမာခရစ်တော်ဒုတိယအချိန်ကြံကြွလာမယ်ဆိုတဲ့ဟာเนาะကျွန်တော်တို့ကိုတပိုးဖို့ပြီးတော့တင်းဆဲမယ်ဆိုတဲ့ဟာဒီကမပြည့်စုံသေးဘူးသို့တော်လည်းအဲ့ဒီစကလုံးတစ်လုံးစီတိုင်းကเนาะပြောတဲ့အချိန်ကနေစပြီးပြည့်စုံတဲ့အချိန်အထိသူဟာတောက်လျှောက်เนาะဆောင်ရွက်သွားမယ်တောက်လျှောက်အလုတ်လုတ်သွားတယ်တောက်လျှောက်ပြည့်စုံတဲ့အထိ သူရဲ့เนาะလုတ်ဆောင်မှုတွေအားလုံး continuously ပေါ့စက်တိုက်လုတ်ဆောင်သွားတယ်ဘယ်ထိလဲပြည့်စုံတဲ့အထိအဲ့ဒါကိုကဲတဲ့မိုင်းဆိုတဲ့ဂရိလိုစကလုံးရဲ့အဓိပ္ပာယ်ဖြစ်တယ်เนาะအဲဒီစကလုံးမှာလဲသူကဟိုဘယ်နေရာမှာဖော်ပြထားလဲဆိုရင် နော်ဘိန်ဒူတလုံးမှမပြည့်စည်မီနော်မပြည့်စုံမဲနဲ့ပြည့်စည်လို့မရဘူးဘီဖိုးဖေးဆိုတဲ့စကလုံးကကဲနက်မိုင်းဖြစ်ဂရိလိုဆိုကဲနက်မိုင်းပြည့်ကိုပြည့်ရမယ်နောက်ဆုံးတစ်ပိုက်ပေါ့နော်မတ်သဲ6အငယ်10နိုင်ငံတော်တည်ထောင်ပါစေသောအလိုတော်သည်ကောင်းကင်ဘုံ၌ပြည့်စုံတကယ်သူညီကြီးပေါ်မှာပြည့်စုံပါစေသော အလိုတော်ဟာကောင်းကင်ဘုံမှာပြည့်စုံခဲ့ပြီးဖြစ်တယ်။တို့ရာတွင်ညီကြီးပေါ်မှာပြီးပြည့်စုံမယ်။ဒါပေမဲ့ကျွန်တော်တို့အားလုံးသိပါတယ်။နော်နိုင်ငံတော်ကညီကြီးပေါ်မှာဖျားဟာတည်ထောင်နေစုံလင်ခြင်းအမှုကိုကျွန်တော်တို့အသက်တာတည်းမှာဆက်လက်သွားနေစေဖြစ်တယ်။ဒါပေမဲ့ကျမ်းစာဘာပြောလဲဆိုရင်ပြည့်စုံမယ်။ဆိုတော့သူက Your kingdom come, you will be done in earth. You will be done in earth. Be done, so it's a longa, no? Can it mind you? A day beggar, no? Nangando go meji poma, ti tao lo. Pipi so, go pipi so yame. Edi a ti, no? Sa piore a chingani. Edi a ti. ဒီစကလုံးကဆက်လက်ပြီးလှုပ်ဆောင်နေတယ်လို့အတိတ်တွေရတယ်။ဒါဆိုရင်ကျွန်တော်တို့သဘောပေါက်ပါတယ်။အဲ့တော့လူမီဒီကခရစ်တော်၌ရှိတဲ့အတိတ်ပြည့်စုံသောတော်ဟာဖြစ်တယ်။နော်။ခေါင်းတော်အရာတို့ဒီပြောင်းလဲပြီးခတ်သိမ်းသောအရာတို့ဒီအတိတ်ဖြစ်ကြ။ထို့သူဖြစ်တော်ဘုရားသခင်ရဲ့တကူတော်နဲ့ဖြစ်တယ်။All things are passed away. Behold, all things are become news. Every becomes where Sagaloye get in minds where they beg
Born again, look, you're a cup. Do the age, we are Sudaka, Sodoga, Piodulu, General Tema, Shitty Dwabi. Bab Shitty Dwara, the Gosanga, Lisa, Kuya, no, General Niji, the Dandema, Kongi, the Dam Shitty Dwara. Aro, Eddie Kongi, the Dam Shitty de Haga, no, Belumu, two charges, sheetless, Philippi Kanito, and in the same. Madu chindo a chimpuma, gongin bonnet signing. At all, gongin goodega, gongin bonnet signing a chinibo, general terema, sati losom. Dame genet mice, grillo, a debe a jenga, eddy a sap you jenga. No, yatta twade sura numahobu, a lego dua tuama, being a songti dua tuama chin. A sap you down, eh? Be to her, mohu. No, to go since semapia, no, generally a tetago, a lego pusom. Since semapia, a legan, a salty to go, pusom is with the bogu. Genet mice, re, a debega, hopiara, pity. Aro, papsilo, edilo, no, genoga, pioya dan, yes, so ye. Kayatke, a so soon tea. God ultimate purpose. Justification by faith. Yongji jin api, jesu do jau pyao mat. Eri pyao mat chin ga, no, yattan ni de, a sin ma ho pe ne, tu ga set yu do sin sin ma pya. Genet Miser, set Dwara. Set Dwara come, Betty Dwamle, no? Sanctification by faith. No? Tan Shin Jinegu, Yongji Jine, Dowin Dwamle, Bapshilu, eh? Kudo, Tan Shin Domu, be me too. Rapiad Kinga, Chenodugu, ultimate purpose, a soul son tea, to Yue Tara, Eddie tea, Yue Tara, Chitty, not the pie. Philippi Kanji Nye Nye Nga Yeshu Krenna Shido To Say The Bogu Tendu Nai Le Shizu Jalo To Ye Asou Son Ti Jiwe Thare Ayago Philippi Ora Sama Kamando Di Ga Chanarugu Popya Bide Yeshu Krenna Shide Say The Bog Chanaru Ma Shia Ero Chanaru Ma Pshinna Ngulu Chanaru Tawadu Da Ma Nyea Ero Nye Ye Born Again Ye No, at that young age, no, becomes as a galonga, genet my, genet my sure, grillo a debega, to go a dip chin go, sin semapia, no, see sin zebi, a song tea, to go, toame sure, a debe chit, eddy a songale, pipi sone, a tea, no, to go, lo soma. ပြီးပြစုံတဲ့အထိသူကလှုပ်ဆောင်ပါဒါကြောင့်ကျွန်တော်တို့ကိုစာတန်ကဖြတ်တယ်ဘယ်လိုဖြတ်လဲဆိုတော့ကျွန်တော်တို့မတိမတာတုံးလိုက်တဲ့စကလုံးလေးရှိတယ်ဟာဖရာကျွန်တော်ကိုတုံးနေမှာကျွန်တော်အားနေချက်တိရှိရတာနဲ့ဖရာကျွန်တော်ကိုတုံးနေတယ်အားနေချက်တိရှိရတာနဲ့ကျွန်တော်ဖရာကောင်းကြီးပေးတယ်ကျွန်တော်မိသားစုကိုကောင်းကြီးပေးတယ်ဗျာအဲ့တော့သူစိတ်ထဲမှာဘာရှိတယ်လဲလို့ငေးရင် Eddie Arne Jenga. No, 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 no,
ကျွန်တော်တို့ကိုကောင်းချီးပေးတယ်ကျွန်တော်တို့ကိုသုံးနေတယ်ဒီအားနေခြင်းကိုဖြိုးဖျက်သွားလို့တဲ့သဘောเนาะဒီအားနေခြင်းကိုအားသာခြင်းဖြစ်အောင်ပြင်ဆင်လို့တဲ့သဘောမဟုတ်ဘဲနဲ့အဲ့ဒီအားနေခြင်းကိုဘယ်ဟာသခင်ကနားလည်ပြီးတယ်ကျွန်တော်တို့ကိုကောင်းချီးပေးတယ်ဒီအားနေခြင်းကိုဖခင်ကကျွန်တော်တို့ကိုเนาะသဘောပေါက်တယ်ဖခင်ကဖခင်ကလည်းเนาะလူစားတိခံတဲ့ဖခင်ပဲသူသိပါတယ်ဒါကြောင့်သ
Davime Payaye ultimate purpose ka sanctification by faith. No, to tan shin de need to. Chonru le yung ji jin api, tan shin jin nebu. Do we ya me su de kacharo. Chonru ga di ane jingu ve. No, a chompia di do. Tan shin jin nebu chonru. But do we bu su ye. Blue chonru not ya. They out the cuddly ma. No, mati matali ne. Saranga chonru go hle wara. ဒီလိုပြောတာတော့အရန်ကောင်းတယ်ကျွန်တော်တို့မှာအားနေချက်ဒီမစုံလင်တာတွေရှိပေမဲ့လေဘုရားကတုံးတယ်ကောင်းချီးပေးတယ်ဟုတ်တယ်ဒါပေမဲ့နောက်နေ့လဲဒီတိုင်းပြောမယ်နောက်နေ့လဲဒီတိုင်းပြောမယ်နောက်နေ့လဲဒီတိုင်းပြောမယ်ဆိုရင်ဒီဥစ္စာမဟုတ်ဘူးဒါဟုတ်ကတော့တဘောကြတယ်မဟုတ်ဘူးကျွန်တော်တို့ကနောက်တစ်ခါကြရင်ဘုရားကကျွန်တော်တို့ကိုနော် ဟိုမတစ်ကနေမတူတဲ့အားနေခြင်းအရာတွေကိုအားတာခြင်းဖြစ်စေပြီးဘုရားကဆက်တုံးတယ်အဲ့ဒီလိုလာရပါတယ်ဒါကြောင့်ကျွန်တော်တို့ကဒီပြောင်းလဲမှုကိုသဘောပေါက်ဖို့လိုတယ်လို့ဒါပထမဆုံးကျွန်တော်ခေါ်ပြပေးတာဖြစ်တယ်နော်ဒါဘုရားလုပ်ထားတဲ့အချက်ဖြစ်တယ်ဒါဆိုရင်နော်ဘုရားကကျွန်တော်တို့ကိုနော် အဲ့ဒီစင်ဆက်မပြသူရည်ရွယ်ထားတဲ့အဆုံးအထိရောက်သွားဘူးရအတွက်သူကအဲ့ဒီဂန်နက်မိုင်းဆိုတဲ့ဂရိလိုအဓိပ္ပာယ်ပေါ့ဒီကမ်ဆိုတဲ့စကားလုံးကဂန်နက်မိုင်းဆိုတဲ့အဓိပ္ပာယ်ကအဲ့ဒီလောက်တောင်လေးလေးနက်နက်ရှိတယ်ဆိုရင်ဘယ်လိုဘယ်လိုဘယ်ပုံနဲ့ကျွန်တော်တို့ကိုလှုပ်ဆောင်စေလဲတော့မဿဲအခန်းကြီး 24 အငယ်နဲ့ဆက်နဲ့၄ကိုကျွန်တော်ဖတ်ပြီးကျမှာရေရှုကလည်းတင်တို့သည်စံစာကိုနားမလဲဖျားသခင်၏တကိုးတော်ကိုမတိတော့ကြောင့်မာသောအယူကိုယူကြ၏ယေရှုကလည်းတင်တို့သည်စံစာကိုနားမလဲဖျားသခင်၏တကိုးတော်ကိုမတိတော့ကြောင့်မာသောအယူကိုယူကြ၏အဲ့တော့ကျွန်တော်တို့ စင်စာရအဲ့တော့ယေရှုခရစ်တော်ကဘာကိုပြောတာလဲဆိုကျွန်တော်တို့နားအလယ်နိုင်ဆုံးเนาะမဿဲ25:50မှာတခင်ကเนาะအပြင်သွားတဲ့အခါမှာတပည့်3ယောက်ကိုเนาะ50 20 တစ်ဆယ်เนาะအခွင့်50အခွင့်20အခွင့်20ပြီးထားတယ်အဲ့လိုပြီးတဲ့အခါမှာ50တမားကเนาะလက်ထဲကိုရောက်တာနဲ့လှုပ်ရှားတာ100ဖြစ်သွားတယ် 30 တမားလဲလှုပ်ရှားတာ40ဖြစ်သွားတယ်ဒါပေမဲ့30တမားကတခင့်ကိုကြီးတဲ့အခါမှာအော်မဆိုင်ပြူးတဲ့နေရာမှာရိတ်တဲ့တခင်ပါလားနော်မကျဲဖြတ်တဲ့နေရာမှာဆုသိမ်းတဲ့တခင်ပါလားဆိုပြီးတော့အဲ့ဒီဆယ်ခွက်ကိုနော်မြည်ကြီးထဲမှာမြုပ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့အားလုံးသိတာဖြစ်တယ်အဲ့တော့နော်သူက ဒီမတ်သဲ24ရဲ့ဆိုတဲ့စကားเนาะတင်တို့ဒီစံစာကိုနားမလဲဖျားသခင်တကူတော်ကိုမတိတော့ကြောင့်မှားသောအယူဆိုတာ30တမားလို့ပဲเนาะဖျားရဲ့တကူကအထဲထဲမှာဘယ်လိုလုပ်တယ်เนาะနှုတ်ကပတ်တော်ရဲ့ဖွင့်ပြမှုကဘယ်လိုလဲဆိုတာကျွန်တော်တို့ကဂရုမစိုက်နားမထောင်เนาะကျွန်တော်တို့ပျော်တဲ့နေရာမှာเนาะရားတတ်တဲ့နားနဲ့
ကျွန်တော်တို့အသက်ရှင်နေတဲ့အခါမှာကျွန်တော်တို့ကနော်တဆယ်သမားလူတွေညီကြီးတဲမှာမြုပ်ထားလို့မပိုးမပဲ့ဘူးပြန်ပြေးပြီမဲ့စိုးညစ်ပြင်းကြီးတဲ့နေသားဆိုပြီးတော့ကျွန်တော်တို့ကိုခေါ်တဲ့အတန်ကိုကျွန်တော်တို့ကနားထောင်ဖို့ပြင်ဆင်ပုံရတယ်အဲ့ဒီလိုမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကနော်ဘုရားကျွန်တော်တို့ပေါ်မှာဘယ်လိုလုပ်ထားလဲဆိုတော့ လောက်ကပတ်တော်ကိုတည်တည်ချာချာတီးဖို့လိုတယ်ဒါကြောင့်ဒီနေ့ကျမ်းစာဖတ်ရခင်ဗျာကျမ်းစာကိုတည်တည်ချာချာဖတ်ရเนาะတအုံးလုံးမြန်မြန်ကုန်ဖို့အရေးမကြီးဘူးเนาะကျမ်းစာကိုဖတ်ပြီးတော့မှ63ရောက်သောဆန္ဒအပိုင်းတွေ၅မှာပါတဲ့အတိုင်းเนาะဖတ်ထားတဲ့ကျမ်းစာကိုเนาะညချင်ရောက်တဲ့အခါမှာစင်ချင်အောင်မေးရเนาะအိယာထဲမှာကိုတော်ကိုအောင်းမေး၍ ညရန်တို့၌ကိုတော်ကိုစင်ကျင်လက်နေတော်ခါတိုးတီးစီကိုစားရွေးဝါပီးတကယ်သူအကျွန်ုပ်ဝိညာဉ်ကြီးဝါ၍နော်ရှင်လန်းလက်ကိုတော်ကိုချီးမွမ်းပါလေအဲ့တော့ပြောချင်တာကနော်နှုတ်ကပတ်တော်ကိုစင်ကျင်ရဘုရားကဘောနဂင်တိုင်းရဲ့နှလုံးသားထဲမှာရှိတဲ့တန့်ရှင်သောဝိညာဉ်တော်ကဘုရားရဲ့ကျမ်းကို ဘုရားစကားဖြစ်ပြောမှကျင့်တယ်ဒါပေမဲ့ခင်ဗျားကမစင်ကျင်ဘူးเนาะဆုရဖို့ဖတ်တယ်ဆိုရင်တော့လေဒါမတတ်နိုင်ဘူးเนาะအဲ့ဒီလိုမဟုတ်ဘဲနဲ့စင်ကျင်အောင်မိတဲ့အခါမှာကျမ်းစကားကဘုရားစကားဖြစ်ပြီးတော့အတွင်းဝိညာဉ်ထဲမှာတိုးတီးစီကိုစားရွေးဝါတယ်လို့เนาะအတွင်းထဲမှာဝိညာဉ်ထဲမှာဝါတယ်လို့ပြောတာဟုတ်တော့ဒီနေ့ ဖျားစကားဟုတ်တယ်မဟုတ်ဘူးဆိုတာကျွန်တော်လာမေးစရာမလိုဘူးအတွင်းဝိညာဉ်ထဲမှာเนาะဝါတယ်ဆိုတဲ့ခွန်အားဖြစ်ခြင်းဖျားနှစ်ဓာတ်ရိုက်ဆက်တယ်လို့ရတဲ့အခါမှာဖျားစီကလာတဲ့စီးစင်းတဲ့တကိုးကိုကျွန်တော်တို့ခံစားရခြင်းအဲ့ဒါဘာမှမသိစရာအကြောင်းမရှိအဲ့ဒီအခါမှာရှင်လန်းအားရခြင်းကအတွင်းထဲမှာဖြစ်ပြီးတော့မှ နှုတ်ဖွင့်ပြီးတော့ဘုရားကောင်းမြတ်တယ်လို့ချီးမွမ်းတာဖြစ်တယ်။ဒါကြောင့်ဒါကျွန်တော်တို့ယုံကြည်သူတွေမလုတ်ဘူးဆိုရင်အဲ့ဒါကျွန်တော်တို့ကြဆုံးသွားမှာဖြစ်တယ်။ကြဆုံးသွားမှာဖြစ်တယ်။ဟုတ်ပြီနော်။အဲ့တော့တကူအဲ့ဒါမှကျွန်တော်တို့ကဘုရားတကူဒီနှုတ်ကပတ်တော်အဖြစ်ဖြစ်လာတဲ့ဘုရားတကူအဲ့တော့ပါဝော်ပေါ့ဗျာတကူဆိုတော့ပါဝော်။အဲ့ဒီတကူက ကျွန်တော်တို့ကအပြင်ပဲလှန်စင်းစားနေတာအပြင်ပဲလှန်စင်းစားမဟုတ်ဘူးကျွန်တော်တို့အထဲတဲမှာရှိတာအထဲတဲမှာအဲ့ဒီတကူကအထဲတဲမှာအဲ့တော့ပါဝါကိုနော် Greek လို့အဓိပ္ပာယ်ဖွင့်တဲ့အခါမှာနော် Strength နော် Ability ဒါတော့ကျွန်တော်တို့သိပြီးသားပါခွန်အားအရေးအသွေးစွမ်းအားအဲ့ဒီလိုပြောတယ်ဒါပေမဲ့နောက်တစ်လုံးရှိတယ် Inherent Power မွေးရပါတကူဆိုတာပြောတာ inherent power ဆိုမွေးရပါတကူကအရေးကြီးသွားပြီအဲ့တော့ခင်ဗျားအသက်တာတည်းမှာဒီ born again ဖြစ်စင်မှာ get in mind ဆိုတဲ့เนาะအသစ်ဖြစ်တဲ့အခါမှာ continuously ပေါ့စင်စက်မပြတ်เนาะအဲ့ဒီအသစ်ဖြစ်ခြင်းကစီးဆင်းပြီးတော့နောက်ဆုံးဘုရားသခင် ကျွန်တော်တို့ပုံမှာထားတဲ့เนาะဆုံးခန်းတိုင်တဲ့ရည်ရွယ်တဲ့အထိကျွန်တော်တို့အသက်တာကိုသွားနိုင်ဖို့ကတကူလိုတယ်အဲ့ဒီတကူကကျွန်တော်အထဲထဲမှာရှိတယ်ဒါကျွန်တော်တို့သိဖို့လေအဲ့ဒီတကူကအထဲထဲမှာရှိတယ်အဲ့တော့ဘယ်မှာလဲဆိုတော့သိအဝေးကြီးတော့မဟုတ်ပါဘူးကပောက်ချမ်းခန်းကြီး 1:29ကျွန်တော်တို့ကိုဖန်ဆင်းတော့ကငါတို့ပုံသဏ္ဍာန်နဲ့အညီတဒဒန်ဒီလူကိုဖန်ဆင်းကြဆိုလို့ကျမ်းစာမှာဟောပြတယ်တဒဒန်ဒီလူကိုဖန်ဆင်းတယ်အဲ့တော့အင်္ဂလိပ်လိုမှာတော့ image လို့သူကသုံးတယ်image ရဲ့အဓိပ္ပာယ်ကလိုက်နက်စ်ဟုတ်ပြီနော်ဖရာသခင်ကကျွန်တော်တို့ကိုတဒဒန်ဒီကျွန်တော်တို့အထဲထဲမှာနော် shoot နဲ့လုတ်ပြီးတော့မှနှာခေါင်းကနေဇီဝအသက်ကိုမှုတ်သွင်းတဲ့အခါမှာအသက်ရှင်တဲ့တတော်ဖြစ်လာတယ်။အဲ့တော့အဲ့ဒီမှုတ်သွင်းတဲ့အထဲမှာ
image เนาะไอ้ดัตตันดีဆိုတော့ဖရာရဲ့ image ဆိုတော့စကလုံးနဲ့likeness ဆိုစကလုံးကเนาะတူတယ်လို့ဆိုပေမဲ့လေတစ်ချိန်တည်းမှာခြားနာတယ် အစွမ်းတတ္တိကရက်တာပေါ့ဗျာဖရာရဲ့တိခန္ဓာခြင်းဖရာသခင်လှုပ်ဆောင်နိုင်ခြင်းဖရာသခင်ရဲ့เนาะအဲ့ဒီအရေးအသွေးတွေအားလုံးကเนาะကျွန်တော်တို့အထဲတဲကိုရောက်သွားတယ်အဲ့ဒီရောက်သွားတဲ့အရာကိုကျွန်တော်တို့ကဆွဲထုတ်ရမှာသဘောပေါက်ဘူးလို့အဲ့ဒီဆွဲထုတ်တဲ့ဟာကိုเนาะစောစောကကျွန်တော်ပါဝါအကြောင်းပြောတယ်ဒါပေမဲ့ ကျွန်တော်တို့အထဲတဲကဘုရားရဲ့တဏ္ဍာန်တော်တဲကဒီဘိုင်းပါဝါဘုရားရဲ့တကူတော်ဘုရားမှုတ်တင်ထားတဲ့တဏ္ဍာန်တော်တဲကထွက်လာတဲ့တကူပါသောအရာကကျွန်တော်တို့ရဲ့ပြောင်းလဲခြင်းကိုစင်ဆက်မပြတ်အဆုံးထိရောက်သွားအောင်သူကပို့ပြီးမှာကျ ဒါကြောင့်ကျွန်တော်တို့ကဒီနေ့နည်းနည်းတော့เนาะပြောင်းလဲမှုကိုသိဖို့လိုတယ်အဲ့တော့အဲ့ဒီတကူကကျွန်တော်တို့ထဲမှာစီးဆင်းသွားဖို့ဆိုတာကကျွန်တော်နားလည်ရမယ့်အချက်တစ်ခုရှိတယ်။ဘာနားလည်ရမှာလဲအဲ့တော့လူကိုဘုရားသခင်ဖန်ဆင်းတဲ့အကြောင်းကကပ္ပဝုကျမ်းထဲမှာကျွန်တော်သိထားပြီးသားဖြစ်ပါတယ်။သို့တော်လည်းဘုရားကလူကိုပြည့်ညတ်တာရှိပါတယ် ကောင်းမကောင်းသိကြရအပြင်အတူကိုမဆားရစားသောနေ့မှာဤကမှာသိမယ်ဒါပေမဲ့လူကเนาะအားလုံးသိပါတယ်အာဒံဧဝကကောင်းမကောင်းသိကြရအပြင်အတူကိုစားတဲ့အတွက်ကြောင့်เนาะအကျင့်ခံရတဲ့အသက်တာဖြစ်တည်တာမကပဲဣဒင်ဥယျာဉ်ကထွက်သွားရတယ်ဒါအရေးကြီးတယ်အရေးကြီးတာကအရေးကြီးတာက ကျွန်တော်တို့ထဲမှာဘုရားမှုတ်သွင်းထားတဲ့ဘုရားသခင်ရဲ့တဏ္ဍာန်တော် without form ပုံသဏ္ဍာန်မဲ့သွားတယ်မူလပုံသဏ္ဍာန်ကပုံသဏ္ဍာန်မဲ့သွားတယ်ဘာဖြစ်လို့ကျွန်တော်ကဒီလိုသုံးရတယ်ဆိုရင်အပြစ်တရားကြောင့်ပုံသဏ္ဍာန်မဲ့ရခြင်းကကပ္ပဝုကျမ်းအခန်းကြီး1အငယ်1နဲ့2မှာရှိတယ် ဘောကြံခန်းကြီးတက်မှာအစဦးနိုင်ဘုရားသခင်ဒီကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတယ်ဒါကျွန်တော်အားလုံးသိပြီးသားဖြစ်တယ်ဒါပေမဲ့နှစ်ကိုရောက်တဲ့အခါမှာเนาะဘုရားသခင်ကပုံသဏ္ဍာန်မဲ့နေတဲ့เนาะအရာတွေကိုပြန်ပြီးတော့ပြင်ဆင်ပေးတယ်ဆိုပြီးတော့ကျမ်းစာမှာရေးတယ်เนาะဒါလေးကိုတော့ကျွန်တော်ဟို အငယ်နှစ်မှာမြေကြီးသည်အစင်းတဒံမရှိ without form เนาะလွတ်လပ်လဟာဖြစ်၏เนาะနှစ်နေသောအရက်နှစ်ကိုမှောင်မိုက်ဖူးလွှမ်း၍ဘုရားသခင်ဝိညာဉ်တော်သည်ရေမျက်နာပြင်ပေါ်မှာလှုပ်ရှား၏မြေကြီးသည်အစင်းတဒံမရှိလွတ်လပ်လဟာဖြစ်၏အဲ့တော့ဘာဖြစ်လို့အဲ့ဒီလိုဖြစ်သွားတာလဲကပ္ပဝုကျမ်းခန်းကြီး1အငယ်1က အဆောက်အဦနိုင်ဘုရားခင်ကကောင်းကင်နဲ့ရေကြီးကိုဖန်ဆင်းရတာနဲ့เนาะနှစ်ကိုရောက်တဲ့အခါမှာညီကြီးဒီအစင်းတရံရှိလွတ်လပ်လာဟာဖြစ်ဤ without fall အဲ့ဒီလိုဖြစ်ရခြင်းကเนาะဒီအေရှာယနာဂတိကျမ်းအခန်းကြီး14အငယ်12က25ကိုဖတ်ရေကောင်းကင်တမန်တွေကเนาะ
ลูซิเฟอร์ลูกขอได้ก้องเกตบังกาก้องเกงูงาเต็มเลยพยายามแก้ปัญหาบ่มางาไทยเลยพยายามแก้ดูงาผิดเลยสุดยอดงางากาเนี่ยมานะท่องว่าได้ด้วยจ้ะพยายามกินอ่ะเนาะพยายามกินชีดอมูโดอายักกันเนาะเอากูเสียใจเอ็ดลูเสียใจเลยอายักกันอพี่เย่เนาะอพี่เย่เนาะสี่ยี่หมู่ผิดเลยดากู เนาะเยเรมีย์กับลูจีเลสุเยเรมีย์คันจีลีเองเนี่ยเสนอชอบมางาจีชูวีเนาะว่าพี่ดูพี่ดีโตมิวพี่เลยีมิวมีอาดูดีพี่เปล่าเลยสีทาราพี่อาเช่เปียสวาดูอันเนี้ยดูสีไหนทูดูดูเชียร์ดูดีพี่อาจ่ายีสอพี่อาจกินอันเนี้ยดูทวยาเดอตัวเจ้าเนาะ without forms ra เนาะกวาวจังคันนี้ติอันนี้ติเนี่ยกวาวจังคันนี้ติอันนี้นี่เยกว่าชาเจลีเอรากูรอทีโอโลจีนี่เนาะไซเอนทิสต์กีก็เก็บทีโอรีสุดยอดพอเปียยาละคิดเอรานี่นึกว่าชานานี่เอรานี่โลจีเนี่ยเราwithout formsจะลงกูจะน้องบาลูต้องจีนานเลยสุดเนาะอาจารย์เนี่ยอีวารี พยายามเก็บมาสักขั้นเนี่ยอธิโกสาเรกามาพยายามเก็บอันเนี้ยดูเนาะพิชิงกูขยายอยู่อีเดียวอยู่เนี่ยก็ทบีเนาะอาจารย์ขยายเดือดร้อนเนี่ยพิเดียวเจ้าตัวเทมาสีเดียวเนาะงาดูอีปงดระนี่อันนี้ดระนี้สุดเลยเนาะพยายามเก็บ image likeness กับ without form ปงดระไม่ตัว ดาลิจันรู้ที่บอกดูเลยแล้วเบชิมาเปลี่ยนพี่รอออริจินัลบ่มูลาได้เปลี่ยนชิดเลยลูกไม่ยินเนาะดาเลยยี่จีเลยเบชิมาเปลี่ยนชิดเลยลูกไม่ยินเนาะคริสต์ออฟพี่อาจันรู้ยี่จีเลยลูกว่ากันแต่มาตีกันเนาะมาเต้นเส้นคนนี้เนี่ยงาเจ้าเลยสับไพ่ด้วย การใดบ่มาอหมุปีบีลูกเปล่าได้เฉยมายี่จีเล่าได้เนาะอหมองพงเนี่ยเนาะยิรุชินีมาชีเดเนาะเป็นมันโดเดมากะละกาฮะนักชังกวยตัวรับชิดเอออหมุปีบีลูกเปล่าได้เฉยมา it is finished ลูกเปล่าได้เฉยมาเนาะเอดีอยากอารมณ์กาชิบเยตัวเลยโยจินากาเนาะดีอภิเษกยาจ้า ดูดารีอาลูเนาะยมาคันยิ่งชอบนึกเสร็จตรงนี้อภิเษกยัยค่ะตีจีนสุดเลยอายารีอาลูมุขึ้นตัวเลวากัดเองบ่มาขังเก็บบีอัตวิตรงลองยุยอภิเษกข้ากูพิสัตว์ตัวเด็กเกออหมุปีบีลูกเกี่ยวเรื่องเชื่อมาดารีอาลูฮะชีพจะตัวรับชิดเลยถ้ามีเอาจริงตะกูเนี่ยฉันรู้ว่าเอาไม่รับชิดเลย เอรากูเนาะฮิชายะนากาดิจังคันยิตเซอังเงินสักคนเนี่ยกาเลยดิลูโตเนี่ยทุกกาลไหนตุยวงูตุยปะฮงโบกาละกาวตุยทามโบกูตุยเลบินโบกาละกาวชายาอีสุวาจินเจซูเจ้าตะโบเปสีอีอมาลูรอสุวาจินเจซูลูออกจาก อังกฤษลูมาโรบีคอสออฟอันไวติงเนาะไปติดตัวเยตะกูเจ้าจันรูปออกมาเจนี่เนี่ยตะบูอาลุงกูชูราพิเกตะบูอาลุงกูตัวชูเลยก็เจ้าอพยพที่อาเจ้าเต็นท่าเรตะบูดีกูเนาะสุวาจินเจซูเจ้าเนาะตะบูปัญญาจูตัวเลยคริสต์ออกพยายาม เราไปติดตัวตะกูกะจันรู้เย่อพ่อมาเจนี่เดอพี่เย่ตะบูรีอาลุงชูเพียบไหลเลยลูกขอบยาละชิดเดียวถ้าเจ้าเนาะเอดีอเชยมาบอนเกมพิดาคริสต์ตัวกูเกิดเป็นใบเชียงเขียวจีเวดูดีอาจีมวยจีนซาเลยค่ะมาเอดีเนาะจันรู้เทเดมาพยายามตัดดันตัวกะ พยายามปกติทาร์เดงาดูอีปงดระเนี่ยสุดเลยพยายามตัดดันตัวกะ
without fault. ပုံပြက်နေပြီနဲ့ခရစ်တော်ကိုကယ်တင်ရှင်ဖြစ်လက်ခံတာနဲ့နော်အဖက်တစ္ဆတ်သုံးရအသင်ရှင်တော်ဝိညာဉ်တော်သူ့နှလုံးထဲကိုကဲဝတ်တာနဲ့အဲဒီနော်ဝိသောက်ဖောင်းဟာအော်ရီဂျင်နယ်ဖောင်းပြန်ဖြစ်သွားတာနော်ပုံသဏ္ဍာန်မဲ့သွားတဲ့ဘုရားသဏ္ဍာန်တော်ကမူလအတိုင်းပြန်ဖြစ်သွားတာအဲအဲ့ဒါလေးကျွန်တော်တို့အဆက်အစရသွားဖို့လိုတယ် ခရစ်တော်ကိုဟိုဘက်မှာယုံတယ်ထာဝရတရားတဲ့ငရဲကလွတ်ပြီဒါကျွန်တော်တို့အားလုံးသိပြီလားဒါပေမဲ့ကျွန်တော်တို့အတွင်းထဲမှာရှိတဲ့ဝိညာဉ်ရေးရာကိုဘယ်လိုအဆက်ဆက်နဲ့လုပ်ထားတယ်ဆိုတော့ပြောင်းလဲမှုရဲ့လေးနဲ့မှုကိုသိဖို့လိုတယ်ခရစ်တော်ဘုရားဟာကျွန်တော်ကျမရဲ့ကယ်တင်ရှင်ဖြစ်တယ်လို့ယုံပြီးတော့အဖက်တစ်ဆက်သုံးရနော်သန့်ရှင်တော်ဝိညာဉ်တော်ကယုံကြည်တဲ့သူရဲ့စိတ်လု
तू हाँ प्याऊने तो तू फिबी सुराने जिने ना अट्वेंडे मार्शिले प्याह मोटें थारे ना प्याहे तड़ान्दोगा अप्ये टिया जाओ पोंपिया निभेने विदाउट फाउंडेशन निभेने ऐडी अच्छे मा अच्छे इंदे तब्याइंदे मा ना मूला पोंसा ओरिजिनल फाउंड जाम्चे वाले ऐरा चलो दिल ऐडा यही चले चेचे बाजार में सुरो दूधिया ची मुइडो तुगा सदोगा ची प्योरे कैने माइस रे बिकम्स रे से कलोगा ना अहाउनी हा पेपी पियो अत्यधिक हा असाप्यूले हागा तुगा सेट वारों तू तो हाँ बो लुआटे डगोगा भेगानी लामे सु चनुरो ठेरे मा शेम स्वादेगा क्या मौतुन थारे आडूए पंद्राने नी तदरांडी सुरे ऐडी क्या तदांडो क्या ये इमेज क्या ये लाइकनेस ठेगा नी पिरो ना डगोगा ठला ऐडी डगोहा बाद गोले सुरो डिवाइ पावो चले चनोडुगु असोंठी ultimate purpose of God का प्रयास किए असोंठी तू यो मांठारे ना क्रितो तंशिंदी नीडू नारु दिले तंशिंचें शिया में क्रितो ना शिये सिक्त बो नारु माले शिजे रोसुले ऐडी असोंसोंठी गु तुगा टोंपु नाइंडे लोसोंपी नाइंडे डिवाइ पावा चले Dalam cenderu, terpapar. Jadi cenderu di negara set wangi. Kalau kaya lupa terkubur jangan lah. Kalau lupa terkubur sudah, adiu sabakel lewa, no? Adiu sabakel cenderu, no? Mama kedek kisah mahu, apa boleh bawa, no? Isi si mahu cenderu, tadi tabu dulu. Kalau kau jangan kini ni angin, senggama. Adanya ibu, ada ngupiat kena ide uyingu kodar. Ide kama, ide uying sima, atau ide uyingu cishu piusu sangsau ba, cishu piusu sangsau ba tu, tuh aneh. Kalau English lama lo, do it, keep it, cishu piusu lah, do it, keep it, tuju ni ama. What if you are here? Logo lo yam. The chun yama. Serve lo yam. Serve if. To a si kaam. Teng de yam a si kaam. Dame. Jambai de kuma ro. To a balu yusa. Cultivate. Cultivate su ya. Decide pure kama. Long la wuriya set yudo. Lo song jambo. Long la wuriya set to yudo ma. No. Set pure jambo. No, atau cincur yang hal tua, hobian. Atau disegelung macam apa tak boleh cari. Atau cenderung kepiar ke, ane ini ayah aku, lu sambo, atet aku biasanya kama, uria saitu yang ni. Atau aku, born again kita ni, cenderung, atuin dia mah, apa dia jauh, dia mau tuin thare terdahan doga, without found, pundra men. Do be mele, no? Crypto will get in by CP, show me, pion lead on me. General, a tete ma, piam milk, drink out at the dandoga,
without form ကoriginal form မူလပုံစံပြန်ဖြစ်သွားတယ်။အဲ့ဒီမူလပုံစံပြန်ဖြစ်သွားတာ ਨੇ အဲ့ဒီထဲကထွက်လာတဲ့တကူကနော်တကူကကျွန်တော်တို့ကိုပြောင်းလဲခြင်းကိုအစကနေအလေအလေကနေအဆုံးထိဒီကပို့ပြီးမှဖြစ်တယ်။မလုံနိုင်ဘူးခက်ခဲတယ်ဒါပေမဲ့ဒီကအဆုံးထိရောက်ပြီးတော့ပို့ဒါကြောင့်ပါဝါလို့ကျွန်တော်မသုံးဘူးဒီဘိုင်းပါဝါဖရာသခင်စီကလာတဲ့ဖရာတကူနဲ့ဖြစ်တဲ့ပါဝါဖြစ်တယ်ဟုတ်ပြီနော်ကျွန်တော်တို့နားလည်ဖို့ဖြစ်တယ်ဒါပေမဲ့ပါဝါလို့ပြောတဲ့ခါမှာ dynamic ပေါ့ဒါပေမဲ့တကယ်တော့နော် dynamic ဆိုတာထက် dynamo ဆိုလို့ပို့ပြီးတော့မှန် dynamo ဆိုတာကလက်စစ်တပ်ထွက်တဲ့ဒိုင်နမိုဖြစ်တယ်ဒါပေမဲ့သူ့ကိုအင်ဂျင်တစ်ခုကလေပေးရမယ်ဒါကြောင့်အဲ့ဒီအင်ဂျင်ဟာကျွန်တော်တို့ရဲ့အသက်တာဖြစ်တယ်ကျွန်တော်တို့ရဲ့အာထုတ်မှုဖြစ်တယ်ကျွန်တော်တို့ရဲ့လုံလဝရိယဖြစ်တယ်ဒါကြောင့်ခရစ်ယာန်အသက်တာကယ်တင်ခြင်းမှာတော့ယေရှုတော်ကြောင့်မှန်တယ်ဒါပေမဲ့ခရစ်ယာန်အသက်တာတည်းမှာကောင်းကြီးမင်္ဂလာနဲ့နော်ရင့်ကျက်၍အောင်မြင်တယ်ဆိုတဲ့ဟာကြတော့လုံးလဝရိယစိုက်ထုတ်တာလိုလာတယ်အဲ့တော့ဒီနေ့ဒီမှာရှိတဲ့ညီကောင်မတွေခင်ဗျားစဉ်းစားကြည့်လေเนาะချက်စာမဖောက်ဘူးအောက်မစင်ကျင်ခြင်းမှုမလုပ်ဘူးစုမတောင်းဘူးအစမရှောင်ဘူးခက်ဘလူမျိုးခရိယအသက်တာအသက်ရှင်အဒီဥစ္စာတွေကပြည့်ညက်တရားလို့ဘာလို့လို့အဲ့ဓာတွေကကျွန်တော်တို့ကိုပြန်သတ်တာမျိုးစာအရမဟုတ်ကျွန်တော်တို့ကလုံးလဝရိယစိုက်ထုတ်ရဆုတောင်းရကျမ်းစာဖတ်ရ quiet တိုင်းယူရဘုရားကြောင့်တက်ရကျမ်းစာတင်ထန်းတက်ရနှုတ်ကပတ်တော်ကိုလေ့ကျက်ရအသက်တာဒီလိုသွားရမယ်အဲ့တော့အဲဒီလိုလုံဆောင်ခြင်းဆိုတော့သောတော့ကစကလုံးကကာတီဘိတ်နော်စိုက်ပျိုးခြင်းမှာလုံးလဝရိယစိုက်ထုတ်ပြီးတော့အာအင်းနဲ့လုံးဆောင်ခြင်းပါဝင်ရအဲ့တော့ဘာဖြစ်မလဲအဲ့တော့ကျွန်တော်ဖတ်ပြချင်ပါတယ်နော်ဒီဥစားကျွန်တော်တို့ဖတ်နေကြကျမ်းပိုက်ပါဘူးရောမဝရစာခန်းကြီး၈အငယ်၁၁နော်ရောမဝရစာခန်းကြီး၈အငယ်၁၁မှာကျွန်တော်တို့ကိုရေးပြထားတဲ့အချက်ကလေးရှိပါတယ်ဒါလေးကိုကျွန်တော်နော်သူ original တိုင်းဖြစ်အောင်ကျွန်တော်ဖတ်ပြခြင်းပါရောမဝုဒ္ဓရောမဝရစာခန်းကြီး၈အငယ်၁၁မှာနော်ထုံမြမကယေရှုကိုသေခြင်းမှထမြောက်စီတော်မူသောဖခင်ဤဝိညာဉ်တော်သည်သင်တို့ထဲ၌ခြင်းဝတ်တော်မူလျှင်ခရစ်တော်ကိုသေခြင်းမှထမြောက်စီတော်မူသောဖခင်သည်သင်တို့ထဲ၌ခြင်းဝတ်တော်မိမိဝိညာဉ်တော်အားဖြင့်တည်တတ်သောသူတို့၏ကိုယ်ကာယကိုရှင်စေယေရှုကိုတည်ခြင်းမှထမြောက်စီတော်မူသောဖခင်၏ဝိညာဉ်တော်သည်တင်တို့ထဲ၌ခြေဝတ်ကျွန်တော်တို့ထဲမှာခြေဝတ်နေတယ်ဘောနေကင်းစဖြစ်တာနဲ့ effective 73ရာတန်ရှင်သောဝိညာဉ်တော်ကျွန်တော်တို့နှလုံးထဲမှာတစိ့ခတ်ထားပြီးရှိနေပြီအဲ့တော့တန်ရှင်သောဝိညာဉ်တော်ရှိနေပြီဆိုရင်ကျက်စာပါဆက်ရေးတယ်ယေရှုကိုတည်ခြင်းမှထမြောက်စီတော်မူသောဖခင်သည်တင်တို့ထဲ၌ခြေဝတ်တော်မိမိဝိညာဉ်တော်အားဖြင့်တိတတ်တော့ကုကာယကိုရှင်းစီတယ်အဲ့တော့ပြောချင်တာ born again ဆိုတာကနော်အတွင်းထဲကပြောင်းလဲတာအပြင်ကိုကူးဆက်မှာအပြင်မှာနော်တုံညတော့မဟုတ်ဘူး1 2 3 4ကနေပြီးတော့သူကတရားအထိသူကတက်မှာလीအဲ့တော့အတွင်းရဲ့ပြောင်းလဲမှုကိုအပြင်ကိုကူးဆက်တဲ့အခါမှာအတွင်းထဲကနော် divide power ကကျွန်တော်တို့ကိုနော်မလုတ်ဆောင်နိုင်တဲ့အရာတွေလုတ်ဆောင်နိုင်အောင်ကျွန်တော်တို့ကိုတွန်းပို့မှာဖြစ်တယ်ဒိုင်နမိုကအင်ဂျင်ကလှည့်လေလေလေလက်စစ်တပ်ကကျွန်တော်တို့ကိုလင်းစီမှာလက်စစ်တပ်ကကျွန်တော်တို့ကိုနော်တွားစီမှာလက်စစ်တပ်ကကျွန်တော်တို့ကိုအလုတ်ဖြစ်စီမှာအဲ့တော့အဲ့ဒီဒီဘိုင်းပါဝါကကျွန်တော်တို့ကိုတွန်းပို့အဲ့တော့ဖျားလုတ်ထားတဲ့စနစ်ပါအဲ့တော့ကျွန်တော်တို့ကဒီနေ့အသက်တာတည်းမှာမလုပ်ရဘူးဘာခက်ခဲတာရှိလို့
Ama kekera shi. Jansa pasia shida. Sutao ya. Bea chao te ya. Jansa te ya. No. Talk about the Sinje Aumia. Bea attachin it. A die. Chonruga. Talk about the die. Attachin of Pinsuya. Dajon Sotoga Sada. His are hardy woo. Chonruga. Tibu. Oh, Ane Tane. Bea Gongji beat. Oh, body. ဒါပေမဲ့နောက်တနေ့မှာတော့ဆက်မပြောနဲ့အဲ့ဒီအာနေကြီးဟာနေတဲ့နေသွားအောင်ကျွန်တော်တို့ကပြင်ဆင်ရမယ်အဲ့ဒီနေသွားတဲ့အသက်တာထဲမှာမှာဘုရားကောင်းမြတ်ခြင်းတွေကိုပို့ပြီးတော့သူကနားလည်သွားပါလေဒါကြောင့်ဒီနေ့ဒီမှာရှိတဲ့သင်းဝင်သူတွေအားလုံးကိုခေါ်ပြခြင်းကကျွန်တော်တို့အသက်တာကနော်ဘုရားသခင် Ultimate purpose of God's word. We are looking at Tanshin Chin. Yoku Yoma. Crypto Nash, she has Manapan, the back of them, Hobu, and the look kind you are. Bajone Crypto go time out see that, and she no women of General Tema, gay would be. Najo, Crypto go time out see that, Tower up, Yaga, General Tema, gay with it, and she no women of our Piazza. The go, divine power of the bar, long so. No, and she no, the that de Kukaya, Shinzi. Oh, no, the that de Kukaya. အဲ့တော့အဲ့ဒီလိုမလုပ်တဲ့သူကဘာဖြစ်လဲဆိုရင်เนาะစပြည့်ရဲ့အစ်စ်ကိုဘူးအဟောင်းထဲမှာထဲတော့ဘူးကွဲပြီးတော့စပြည့်ရဲ့ဆုံရှုံသွားတယ်ဆိုတော့အသက်တာအဲ့ဒီခရိယအသက်တာမျိုးကအဲ့ဒီလိုဖြစ်သွားတယ်เนาะစပြည့်အစ်စ်လို့ဆိုပဲတန်ရှင်တော်ဝိညာဉ်တော်အထဲထဲမှာဒီဘိုင်းပါဝါကအထဲထဲကနေလှုပ်ပြီးနဲ့အပြင်ဟာအစ်စ်ဖြစ်ချင်းကို သူရဲ့အသက်တာကမလူချင်းဘူးအဟောင်းကိုပဲကြိုက်ရည်ပဲဆိုရင်ကျင်းတည်ပါတယ်ဘူးကွဲသွားပါပြီးတော့ဆုံးရှုံးခြင်းနဲ့အဆက်ကွဲခြင်းတွေခရစ်အသက်တာထဲမှာရောက်လာဖြစ်တယ်အဲ့တော့ဒါကိုကျွန်တော်တို့ကသဘောပေါက်ပြီးတော့ကျွန်တော်တို့ကပြောင်းလဲခြင်းနဲ့ကျွန်တော်တို့အထဲထဲမှာဘုရားထည့်ထားပြီးတဲ့ဘုရားတန်တော်အဲ့ဒီထဲကတကူးက เบลูอัสเสสสั่นเนี่ยကျွန်တော်တို့ရဲ့အသက်တာကိုအလုပ်ပြီးနေတယ်ဆိုတာကိုသဘောပေါက်ရင်လွယ်လွယ်လေးနဲ့ပန်းတိုင်ရောက်သွားနိုင်တယ်လို့ကျွန်တော်နားလည်အောင်ရှင်းပြခြင်းပါတယ်ဒုတိယခြင်းမွေးခြင်းနဲ့ဆက်လေးနဲ့ပို့ပြီးတော့ဘုရားသခင်ကျွန်တော်တို့ကိုနားလည်စေတဲ့အရာလေးကိုဒီညဖော်ပြရတာဖြစ်ပါတယ်ကြားရတဲ့မိသားစုအသက်တာအားလုံးပေါ်မှာဘုရားသခင်ဆက်ပြီးတော့ ဝิญญ์တော်ဖော်ပြပြီးတော့ကောင်းကြီးမင်္ဂလာများတောင်းလောင်းပါစေလို့ဖော်ပြလိုပါတယ်